တကယ်ကျွန်တော်ရေဒီနေ့ကလီနာက5 star hotel မှာမတဲပဲနဲ့ဘလို့လောက်ပြီး5 star hotel ရဲ့ private beach ကိုရောက်နေလဲဆိုတဲ့အကြောင်းလေးကို share လုပ်ပေးရမှာဖြစ်ပါရှင်ကဲနံပါတ်1နေနဲ့စလိုက်ရအောင်ကလီနာတို့ဒီပေါ့နော်ကန်းချီတွေဘာကြီးတွားတယ်ဆိုရင်ဘယ်နိုင်ငံမဲတွားကန်းချီအများရှိပေါ့အဲ့ထဲမှာမှာအလားဆုံးကန်းချီတွေကဘယ်ဟာကြီးလဲသိလား private hotel တွေက private beach တွေကအလားဆုံးပဲပေါ့နော်ဘာလို့လဲဆိုတော့ private ဆိုပဲအတိုင်းပဲပေါ့နော်လူတကာမလာဘူးပြီးတော့မှဒီ hotel ကအတိတ်ကတန့်ရှင်းတွေလုပ်ထားတယ်ပြီးတော့ဒီ private beach တွေဆိုတာကဘယ်သူမှဝင်လာလို့မရဘူးဒီ hotel တွေကိုဖျက်ပြီးမှပဲဝင်လာလို့ရတယ်ပေါ့နော်ဒါ private beach တွေအထူးခြားချက်ပေါ့အဲ့ခါကျတော့ကလီနာကဟိုတယ်မှာလည်းမသေးနိုင်ဘူးဘာလို့လဲဆိုတော့စဉ်းစားကြည့်ကွာကလီနာခီးတွားနေလူတလားလောက်ဒီဟိုတယ်မှာဘယ်လိုလုပ်သေးနိုင်မှာလဲတည$90တရာလောက်အနည်းဆုံးပြရတဲ့ဟိုတယ်ဒီပေါ့နော်အဲ့တော့ private hotel မှာလည်းမသေးဘူးဒီ5 star hotel ကြီးတွေမှာနေတဲ့အတိုင်းအတွေ့အကြုံခံစားခြင်းနဲ့ဆိုရင်တော့ကလီနာကကိနာပြောလေးကိုနားထောင်ပြီးကလီနာဘယ်လိုလုပ်တယ်ဆိုတာလေးကို share လုပ်ပေးတော့မှာဖြစ်ပါရှင်ကဲဒီပင်လယ်ကြီးကိုတစ်ချက်ကြည့်ကြည့်ရအောင်ကလီနာနဲ့တူတူကဲဒီပင်လယ်ရဆိုရင်ဒါကိုစမွေးငါပေါ့နော်ဒါအခုကလီနာရောက်နေတဲ့5 star hotel ကအေပယာနာပေါ့နော်အေပယာနာကိုကလီနာဘယ်လိုရှာတွေ့ကြလဲဆိုတော့ Google မှာခောက်ရှာလိုက်ပါအကောင်းဆုံး5 star hotel တွေထဲမှာတစ်ခုအပါဝင်ပေါ့နော်အဲ့တော့ဒီ hotel ကိုရှာပြီးပြီဆိုတာနဲ့ကိုတွားကျင်တဲ့ hotel ကိုတွားလိုက်ပါတွားပြီးပြီဆိုတာနဲ့ hotel ရောက်တာနဲ့ပေါ့နော်ကိုလိုရမယ့်အချက်က hotel reservation အမတွေကိုပြောလိုက်ပါနံပါတ်1ကိုကဒီ hotel ကစားတောက်ဆိုင်ကိုတွားကျင်တယ်လို့ပြောလိုက်ပေါ့နော်အဲ့ဆိုရင်သူတို့ကတွားခွင့်ပေးမယ်ဒါမှမဟုတ်တချို့ကြလဲကန့်ချင်ပါနေမယ်ဆိုရင်ပတ်စံပေးမေးပါ냐ကူကပြောရဲကန်းချင်မနေဘူးဒီတိုင်းစားတောက်ဆိုင်တွားမှလွယ်ပြောလိုက်ပေါ့နော်ခိုးရောက်တဲ့ခါကျတော့ကိုလွတ်ချင်တာလုပ်ပေါ့အဲ့စားတောက်ဆိုင်ရောက်လာတဲ့ခါကျရင်ဟိုမှာမာချင်တာလေးတွေမာစားချင်တာလေးတွေမာဟိုကကိုစားချင်တဲ့ဟာလေးမာပြီးွားပြီဆိုရင်ဝေတာအမတွေကိုအမကြီးကန်းချင်မတဆလို့ရလားကန်းချင်မတတောက်လို့ရလားလို့ပြောလိုက်ပေါ့နော်အဲ့ဆိုဒီကန်းဒီစားတောက်ဆိုင်ဘောကနေဆေးပြီးတော့မှကန်းချင်ကိုတွားအဲ့ဒီတော့ပြီဆိုရင်ဒီကန်းချီကထိုင်ကုန်လေးတွေမှာတွားပြီးတော့မှအနားယူလို့ရပြီတရက်လုံး free ပေါ့နော်အဲ့တော့ဒါက hotel မှာတဲတဲ့ guest တွေပဲရတဲ့ခွင့်ရင်မျိုးကိုကလီနာတို့ကစားတောက်ဆိုင်တွားယူနေရတာပေါ့နော်ဂျင်းထန်နေလေးပေါ့ဒါကလီနာဘယ်နိုင်ငံတော်တော်အများနဲ့လုပ်နေကြပေါ့နော်ဘာလို့လဲဆိုတော့ကလီနာကဒီ public beach တွေကိုမတွားချင်ဘူးဘာလို့လဲဆိုတော့ public beach တဲ့လူတွေလည်းအများတကယ်ကြမ်း public beach တွေကညပတ်သေးပြီးဆိုရင်ရေလည်းမကြည့်ဘူးပြီးတော့တချို့ public beach တွေဆိုရင်အမိုက်တွေနဲ့ပြီးဆို wave တွေဒီ line တွေအများကြီးပေါ့နော်ဒီကန်းကြီးရေလုံးဝ amazing ဖြစ်တဲ့အချက်ကဒီမှာကြည့်အန်းကိုမကွာရေတွေကလေ wave လုံးဝမရှိဘူးကွာလုံးဝပင်လယ်ကန်းကြီးလို့တာပြောတာပင်လယ်ကန်းကြီးနဲ့မတူဘဲနဲ့ဘာနဲ့တူနေလဲဆိုတော့လုံးဝကွာဟောရေကန်နဲ့တူနေတာရန်ကိုအေးချမ်းပြီးတော့မှဒီမှာရေထိုင်စိန်နေလိုက်တယ်ဆိုရင်အိုးအမှငုတ်တုတ်လေးတာထိုင်နေလိုက်ငားလေးတွေကကိုပင်နောက်လာပြီးတော့အဖော်လုတ်ပြေးသီးလားအဲ့မှာငားလေးနဲ့ကစားရုံပဲငားတွေကကိုတောင်လာထီးရေငားလေးကဖြူနဲ့ကလေးတွေပေါ့နော်အရန်ပြော့ဆရာကောင်းနေပေါ့နော်အဲ့ဒါပြီးပြီဆိုရင်ပထမအဦးဆုံးတရက်ဆိုခိုက်ခဲလိမ့်မယ်နောက်ရက်တွေဆိုကွာသူတို့တငယ်ချင်းဖြစ်သွားပြီဆိုတော့ကိုကြိုက်တဲ့ချိန်လာလို့ရပြီကြိုက်တဲ့ချိန်ဒီကန်းချင်းမှာအနားယူအပန်းဖြေပေါ့နော်ကြိုက်တာလို့အဲ့လိုမျိုးတရက်လုံးပေါ့နော်ကိုလှုပ်ဆရာဆိုလို့ဒီပတ်စံလေးနည်းနည်းတုံးလိုက်ရမယ်ပေါ့နော်အနည်းဆုံးတော့ဘတ်900လောက်တော့ကုန်နေပေါ့နော်တရက်ထဲဆိုရင်ပေါ့နော်ဖြစ်ပြောဒီမှာ buy one get one season တွေလည်းရှိရပေါ့နော်ဒီ hotel တွေမှာအများတော့ဖြစ် buy one get one season ရှိရ12ကျော်ပိုင်းဆိုတာနဲ့မော်ဟီရိုဆိုလည်း buy one get one ရှိရ BR တွေဆိုလည်း buy one get one တွေရှိရပေါ့နော်အဲ့ဒါတွေကိုကိုကမမေးရအောင်ယူပေါ့နော်တည်မလားအာကလိနာဆိုဒီနေ့မော်ဟီရို buy one get one ရထားတယ်အပြီးတော့နောက်ထပ်လောက်ရမှာအကအဲ့ဒီဘေးနားမှာဒီ hotel တွေရဲ့ဘေးနားမှာပေါ့နော်နောက်နေ့ကို hotel ကတော့မလာချင်ဘူးပတ်စံမတုံးချင်တော့ဘူးပေါ့နော် buy one လောက်ချင်တဲ့နေရာမတုံးချင်ဘူးဈေးကြီးရဆိုရင်ဒီမှာကြည့် hotel တွေရဲ့ဘေးနားမှာတခြားထိုင်ကုန်လေးတွေ့လိုက်မယ်အဲ့တခြားထိုင်ကုန်လေးတွေမှာတော့ထိုင်နေဆိုရင်တယောက်ကိုထိုင်ကုန်တစ်ခုကိုဘတ်တရားပေးရတယ်အဲ့မှာသွားပေးလိုက်ပြီးပြီဆိုရင်အဲ့အကိုတွေနဲ့ရင်းနှီးအောင်လုပ်ပြီးတော့ပိုင်ရှင်အကိုမိလိုက်ပေါ့နော်ကျမကိုကိုဖုန်းနံပါတ်လေးပေးပါလားနောက်နေ့ကျရင်ဒီကန်ကြီးလေးကိုလာချင်လို့ပါဆိုရင်သူတို့ကတကားလာဖွင့်ပေးလိုက်မယ်ဘာလို့ဆိုတော့လမ်းမရှိဘူးဒီ private ကန်ကြီးကိုလာဖို့အတွက်ကလုံးဝလမ်းမရှိဘူးကိုယ်တိုင်တယောက်ယောက်က hotel ကိုဖျက်ပြီးပဲဝင်ရင်မဝင်ဘူးဆိုရင်လည်းတခြားဒီခြံဝင်းပိုင်တဲ့လူတွေကတကားလာဖွင့်ပေးမှာပဲကိုကဝင်လို့ရအာ private beach တွေရအတားချက်ပေါ့နော်အဲ့တော့ဒီနေ့ကတော့ဒါကလီနာရှင်းမလုပ်ပြလိုက်တယ်ကလီနာအမြဲတမ်းဘယ်နိုင်ငံရောက်ရောက်ပေါ့နော်ဒါထိုင်းမှာမဟုတ်ဘူးကိုစံမွေးမှာမဟုတ်ဘူးပေါ့နော်ဘယ်နိုင်ငံရဲ့ရောက်ကိုကအဲ့လိုတတိတတန့်လေးပေါ့နော် luxury life ပေါ့နော် 5 star hotel ရဲ့ experience အတွေ့အကြုံကိုအပြည့်အဝခံစားခြင်းနဲ့ပတ်စံကလည်း 5 star hotel မှာတုံးတယ်လို့နေပြီးတော့လည်းမတုံးခြင်းဘူးနေ့တိုင်းကလည်း 5 star hotel မှာရောက်နေတယ်လို့ခံစားခြင်းနဲ့ဆိုရင်တော့ကလီနာအခုပြောထားတဲ့အတိုင်းလေးပဲအဲ့ဒီ hotel ရဲ့စားတောက်ဆိုင်ကိုတွားပါတွားပြီးပြီဆိုရင်ကလီနာပြောသလိုမျိုးပဲကန်းချီမှာတတိတလုံးနိုင်လို့ရပါပြီအဲ့လိုမှမဟုတ်ဘူးဆိုတော့ဘေးနာထိုင်ကုန်နေမှာတွားပြီးတော့ဖုန်းနံပါတ်တောင်းမှာနောက်နေ့ကြရင်သူတို့တကားလာဖွင့်ခံလိုက်ပါဒါတော့ကလီနာအမြဲတမ်းစိတ်တုံးနေရဲ့ secret tip လေးဖြစ်ပါတယ်ဒီနေ့တဲ့ video လေးကဒီလောက်ပါပဲကလီနာ my friend က catch ဖြစ်ပါတယ် catch video လေးကျန်နေတက်တက်ဆိုရင်เนาะ like and follow လုပ်ထားနိုင်ပါရှင်ကလီနာမှာ youtube channel လေးလည်းရှိလို့ youtube မှာလည်းတွားပြီးအားပေးကြအောင်เนาะ like and share comment လေးပေးဝကြအောင်เนาะတက်တာဟာဟိုမှာ view လေးကိုကြည့်လိုက်ပါအောင်ရမ်းလာတယ်အမဘိုက်လက်အော်အမဟိုဟာကြီး
တွေ့ကြလားခွာလေလင်းပြန်တတကတလီနာ be my friend